လေးနှိမ့်နဲ့ဒီရင်းခက်တဲ့ဒီကောင်းအားမပြေရတဲ့လာလာတော့ကောင်းနေတယ်နော်သူတို့ကာလာမှာကတ်တရားပါသေးတယ်ကိုရီးယားကာလာပြောက်ဆိုတော့ကလေးဟိုကနည်းနည်းသွားချော်ကြည့်တယ်